အိမ်မက်စီတမန်းဆိုတဲ့တချင်းလေးကိုတိဆိုပေးဖို့ကျွန်တော်ညီလေးကိုတက်ကိုဖိတ်ခေါ်ပါရစေ။ကားပြတုံးတော်ခံပေးမယ်။ညီမငယ်ဇင်မီကိုတက်ကိုဖိတ်ခေါ်ပါရစေ။ကိုကြီးချမ်းသာရင်ပြည့်စုံကြပါစေခင်ဗျာ။